ကျော်ဖို့တွန်းမှုနဲ့တွားလိုက်မှာဆိုတော့ schedule 2ပေါ့ schedule 2ကလေးလိုက်နော် 1 clip ပဲတကော 1 clip လိုက်လာတယ်သူတို့ဝင်သွားမှာဘာမှလုပ်ဖို့မလိုဒါပေမဲ့ခုနပြောသလိုပေါ့နော် script တွေကျွန်တော် file တွေတော့အရင်ဆုံး install လုပ်တာပြီးမှရအောင်နောက်ပြီးတော့ group နဲ့တက်လာပါနော် group လေးပိတ်လိုက်ပေါ့ group လေးပိတ်လိုက်ရင်ကျွန်တော်ဒီမှာအဖွင့်ပိတ်လောက်ကြည့်လို့ရတယ်အနောက်တစ်ခုက schedule 3ပေါ့schedule 3ကသူကရွှေ့လို့ရတယ် schedule 3က group ဖွင့်လိုက်မှဆိုရင်ဒီကိုယ့်ရဲ့ ground line ပေါ့နော်ဒီကိုယ့်ရဲ့ ground line ကိုကိုရွှေ့မှဆိုရင်ကျွန်တော်ဒီအောက်ဒီအထက်ကလေယာအားလုံးယူပြီးတော့ကျွန်တော်ရွှေ့လို့ရတယ်ဒါဟုတ်လားတက်တက်ပြတာပြတာနော်တင်တဲ့အခုမှအခြေခံအဆင့်လေးပဲစနေတာဆိုတော့လေဒါနည်းနည်းအပြင်းပြသုံးလို့ရ1 click လေးကျွန်တော်ပြပေးနေတယ်ဒီလိုရပါလဲဒါလေးတွေကဒီအားလုံးယူပြီးတော့ကျွန်တော်လိုအပ်တဲ့ ground အနေထားကိုချိန်ပြီးလိုက်ပေါ့နော်ပြန်ကွာအယောင်ချင်းနေတယ်ဆိုရင်ဒီအပေါ်ဆုံးမှာအယောင်ချင်းလို့ရတဲ့နေရာတစ်ခုရှိတယ်နော်ဒါလေးနှစ်ချက်နှိပ်လိုက်မယ်ပြီးရင်ကိုချင်းမဲ့အယောင်လေးကိုယူလိုက်ပေါ့နော်ကိုပဲအယောင်ချင်းမှလည်းပေါ့ဒါဒီပဲဟုတ်ပါဘာအယောင်ချင်းမှလည်းပေါ့အကြိုင်ဥကီပေါ့နော်ဒါ schedule 3တခုပြီးတခုဆန်းကြည့်ပေါ့နော်တခြား schedule တွေလည်းရှိတယ်အဲ့ဒီမှာဒီ re ကတော့တိတ်အဆင်မပြေဘူးလားဒါ re ကကျွန်တော်နောက်ခက်အမဲနဲ့လောက်တာဒါကောင်လေးကျွန်တော်တိတ်တော့မကြိုက်နေဘူး schedule 5 တို့ဒီမှာပါညာရှိအောင်မယ် schedule 5ဘာလဲအာဒါ schedule 5ရလာပြီ schedule 5ဆိုလို့ရှိရင်အဲကျွန်တော်ဒီအနောက်ကအလင်းပေါက်လေးကိုကျွန်တော်ရွှေ့ကျင်တယ်ဆိုရင်ဒီလေယာလေးယူပြရအောင်ပေါ့နော်ဒီမှာလေယာမဲ့ရေလေယာနှစ်ခုရှိနေကျွန်တော်တို့ကလေယာကိုယူပြရမှာလေယာကိုယူပြီးတော့မှကျွန်တော်တို့ရွှေ့လို့ရရွှေ့လို့ရမှာနော်အဲဒီအရိုက်ကိုရွှေ့ကျင်တယ်ဆိုလို့ရှိရင်တော့ဒီတုဘေးကလေယာထင်တယ်အရိုက်ကဒါဆိုဒီကောင်ထင်တယ်အဲဟုတ်လားဒီအပေါ်ကအရိုက်ကိုရွှေ့ကျင်တယ်ဆိုရင်ဒါပေါ့နော်ဒီအလင်းကိုရွှေ့ကျင်တဲ့အကောင်ဒါလေးဒါကအရိုက်ကိုရွှေ့ကျင်တယ်ဆိုအပေါ်ကလေယာမဲ့လေးယူလိုက်ပြီးရွှေ့လို့ရကျွန်တော်အဝိုင်းပြောင်းမယ်ဆိုရင်ဒါလေးကိုနှစ်ချက်နှိပ်လိုက်ပါတော့နော်ဒါဒါလေးတောင်လေးပေါ့နော်ဒါကိုကျွန်တော်တို့အဝိုင်းပြောင်းရင်လည်းဆိုရင်သူ့နှစ်ချက် clip ပြီးရင်ကျွန်တော်ဒီမှာအဝိုင်းလေးဖွင့်ပြလိုက်ပြီးဒါလေးပိတ်ပြလိုက်ပြီးရင် yes ပေါ့အဲ့ဒါကအဝိုင်းလေးနဲ့ဖြစ်သွားမှာနော်ဒါလေးဖြတ်လိုက်ပါနောက် fiber တို့ပါလို့ရှိမှာဗျာ light sand ကြီးပေါ့အဲ့ဒါအရေးကြီးဆုံးကတော့ဒီ2 preset ထည့်တာမပြီးမေ့နေပါတော့2 preset နည်းနည်းရှော့ရှိတယ်2 preset အမြဲမှားကြတယ်โอเคဒါ5 clip အတူအယောင်ချိန်လို့ရမှာထင်တယ်ကျွန်တော်လုတ်ပြလာတာဒီပဝါစာကိုအယောင်ချိန်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော်ဒီဖြစ်တဲ့ icon လေးကျွန်တော် icon လေးကိုကျွန်တော်မျက်စိပိတ်တာเนาะဒါလေးဖွင့်လိုက်ရင်အဲဒီ fabric ရဲ့အယောင်ကိုချိန်လို့ရမှာပေါ့နော်အဲကျွန်တော်ဒီ terminal လေးကို hue and saturation terminal လေးကိုယူလိုက်နှစ်ချက်နှိပ်လိုက်ပေါ့နော်နှစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီမှာသူက hue and saturation property box လေးကြားလာမယ်အဲအဲ့ထက်မှမှာကိုယူရင်းတဲ့အကြောင်းကိုပြန်ချိန်လို့ရမှာပေါ့နော်အဲ saturation အနည်းများကိုတော့ကျွန်တော်ဒုတိယအကြောင်းမှာ saturation အကြောင်းမှာကျွန်တော် saturation အနည်းများဒီ line net အကြောင်းမှာကျွန်တော်အလင်းအမှောက်ပေါ့နော်โอเคဒါကိုကြိုက်တဲ့အကြောင်းလေးဒီကိုပြန်ချိန်လို့ရမယ်အမဲပဲယူမယ်ဆိုရင်ဒါလေးကိုမျက်စိမှိတ်တာလိုက်အမဲနဲ့ဖြစ်နေမှာပေါ့နော်